Okay မင်္ဂလာပါကျွန်တော်တို့ serious computer ကနေပြန်လည်ကြိုဆိုပါတယ်ဟုတ်ပြီကျွန်တော်တို့ string.format method လေးကိုစုံစုံလင်းလင်းလေ့လာခဲ့ပြီဟုတ်နော်အဲ့စုံစုံလင်းလင်းကမစုံသေးဘူးဒါရေးသားပုံရေးသားနည်းအဓိပ္ပာယ် definition ကိုပဲနားလည်တယ် practice လေ့ကျင့်ခန်းလက်တွေ့လေ့ကျင့်ခန်းနေနားမလည်သေးဘူးဟုတ်နော်ဒါဒီလိုသိရင်ဉာဏ်စွမ်းရှိသလိုထပ်ပြီးတော့ရေးလို့ရပြီဆိုတာသိတယ်โอเคအဲ့ဒီလိုသိဖို့တော့ကျွန်တော် object documentation နမူနာလေး2ခု3ခုပြမယ်ကဲဒီမှာကြည့်ဒါကျွန်တော် official documentation နဲ့နမူနာဒီမှာကြည့်သူ list တစ်ခုကိုဖန်တီးတယ်ဘာအဓိပ္ပာယ်ဆိုတော့ကျွန်တော်မပြောသေးဘူး list ကိုသူပါတော့ဖန်တီးတယ်โอเคကျွန်တော်ဒီဟာလေးကိုကြာတော့ကျွန်တော်ဟိုနဲ့ပြမယ် source file လေးလည်းကျွန်တော်ထည့်ပြလိုက်မယ်နော် list တစ်ခုဖန်တီးလိုက်တယ် out test ဆိုပြီးတော့ကျွန်တော် copy ပဲကူးလိုက်မယ်နော်မရေးတော့ဘူးနော်ဟုတ်ပြီနော်ပြီးရင်တော့သူဒီလိုထုတ်ပြတယ်ဒီလို format ရိုက်တယ် under call control v and format ရိုက်ထားတဲ့ကောင်ကျွန်တော်ပြန်ထုတ်အောင် print နဲ့ထုတ်လိုက်မယ်ဟုတ်လား print နဲ့ထုတ်လိုက်မထုတ်ချင်လည်းဒီလို variable name နဲ့ခံလိုက် f equal to အဲ့လိုခံလိုက်ကျွန်တော်ဘာကိုပြန်ထုတ်မလဲဆို print f ကိုထုတ်လိုက်မယ်ဒါဝါထဲမှာရေးလို့ဒီလိုထုတ်ရတာနော်source file ထဲမှာရေးလို့ဟိုကခုန interactive mode နဲ့ဆိုဒါ run လိုက်မယ်ဒီလိုဖြည့်ထွက်မှာပဲဟုတ်ပြီလားဟုတ်တယ်သူထွက်တဲ့ဖြည့်ထွက်တယ်မှန်တယ်ကျွန်တော်ဘာကိုပြောချင်တာလဲရေးသားပုံရေးသားနည်းစနစ်လေးတွေဒီလိုလေ့လာရတယ်လို့ကျွန်တော်ပြောချင်တာโอเคကြည့်မယ်ဘာကိုရေးသားပုံရကျွန်တော်တို့ရှေ့မှာပြောခဲ့တဲ့ list တွေကျွန်တော်တို့ mapping လုပ်ခဲ့တဲ့နေရာမှာကျွန်တော်တို့ရေးပုံရေးနည်းဆိုဒီလိုလာတော့မှာဟုတ်ပြီနော်သူဒီဘာလေးခံလိုက်တာနော် extract လေးခံလိုက်တာ ਨੇ သူကသူ mapping လုပ်လာတာဟိုကျွန်တော်တို့ရေးပုံရေးနည်းရဆိုဒီလိုသွားမှာကျွန်တော်သင်ခဲ့တဲ့အရာဆိုရင်ပြနော်အဲ့လိုလေးညံကုန်မြူးပြီးတော့လိုက်ရှာရတယ်ဆိုတာကိုလည်းသိသိချင်တယ်โอเค0ထားတယ်ဘာဖြစ်လို့0ထားရလဲကျွန်တော်တို့ထားတဲ့ဟာဒီ list data type ဆိုတဲ့ position 0နေရာတစ်နေရာမှာပဲရှိလို့ဒါတွေအကုန်လုံးရဲ့ position ကိုဘယ်ကိုလှမ်းညွှန်မလဲဆို0ကိုပဲဘာလို့မလို့လှမ်းညွှန်မယ်โอเคမလားသူ့ရဲ့ value တွေရှေ့မှာကျွန်တော်တို့ name conversion နဲ့မှာကျွန်တော် name မှာဒီလိုထားလိုက်ပြီဒီမှာ name ထားခြင်းတော့ a ဆိုပြီးနာမည်ပေးခြင်းတော့ဒီမှာ a equal to ocd ဆိုပြီးပေးရအောင်โอเคကျွန်တော်တော့0လို့ပဲပေးလိုက်မယ် name နဲ့လည်းညွှန်လို့ရတယ် mapping ဟို position နဲ့လည်းညွှန်လို့ရတယ်ကဲဒီမှာဆို0ဒါ position 0 index number 0 1 2 3အဲ့လိုပဲသွားမယ်နော်ကျွန်တော်အဲ့လိုလေးလိုက်ရိုက်လိုက်မယ်1ဘယ်ကောင်ပစီးပါဇက်များလဲဆိုကြည့်လိုက်တော့1 2 3ကဲအဖြစ်ရဒါပဲထွက်မှာအဖြစ်ရဒါပဲထွက်မှာအဖြစ်ရဒါပဲဘာကွာသွားလဲဘူးတုဒစုံတဲ့လူနဲ့မစုံတဲ့လူပဲကွာသွားမှာဒါပဲဟုတ်ပြီနော်ကဲအဲ့ဆိုတို့ဒီ list ကိုဒီလိုလေးဟောဒီလိုလေးရတယ်ဟာဆိုတာသိရင်ပြီးရောကဲဒီ list ကိုဒီလိုမညွှန်းတော့ extract ထဲလိုက်သူ့ရဲ့အဓိပ္ပာယ် unpacking ဖြီးချလိုက်တာဒီ list ကြီးအထောက်ကြီးဗျာဒီက unpacking ဖြီးတယ်ဖြီးတာတော့ရိုးရိုးဖြီးတာမဟုတ်တော့စနစ်တကျဖြီးသွားဒီ position 0ကဒီထဲဝင် extract ခံလိုက်တာနဲ့ကျွန်တော်တို့ကဒီကောင်လေးလိုအပ်သေးလားမလိုအပ်တော့ဘူးအဲ့လိုလေကျွန်တော်တို့နီးစနစ်ဘာလုပ်ရမလဲတည်ရမယ်နော်နီးစနစ်တည်ရမယ်โอเคအကယ်၍ဒီကောင်က list ဖြစ်နေလို့ dictionary ဆိုရင်ဘာကိုသွားမလဲဆိုရင် dictionary ဆိုတခါတည်းမှတ်ထားပြီ extract ကို double extract သွားရတယ်ကဲရကျွန်တော်တို့ dictionary data type ကိုညွှန်းချင်တယ်ဆိုရင် extract ကို double extract ဒီလို documentation ဖတ်တော့ဘာထူးတယ်ဟာ update နည်းပညာတွေသိရတာပေါ့ဒါဆိုနမူနာပြဒါသူ့ရဲ့ string formatting တော့ဒါဆိုရင်တော့ template string ဆိုတဲ့ template string အကြောင်းလာတယ်ဟုတ်နော်ကျွန်တော်သင်ခဲ့ဟာတွေရောမှန်တယ်များဒီမှာ Python official documentation အကုန်ရှိပြီးသားဒါပေမဲ့ပုံမှန် beginner ဘာမှမသိသေးတဲ့အခြေခံမရှိသေးတဲ့လူဆိုတော့နားလည်ဖို့ခက်ခဲတယ်။ဒါဆိုဒီတော့ကွမ်းနေတယ်ကျွန်တော်တို့ဒီဘူးသားတွေပါပြသွားတယ်ရပါ။ Okay အဲ့ဆိုတော့ဒီလောက်နဲ့မတင်ရဘူး။ဒီကုတ်ကိုဒီကုတ်ကိုဒီတိုင်းပဲထားလိုက်ပါမယ်။ထားလိုက်မယ်ဆိုကုတ်ကြီးလည်းမမားသေးနဲ့ဒီဟာဝါလို့လိုက်ဖြတ်လိုက်မယ်ဗျဟုတ်လား။ဘာဖြစ်ရှင်းရှင်းလင်းလင်းပြောကျွန်တော်ဒီအောက်ကကုတ်လေးကျွန်တော်နမူနာပြကြလို့ copy ပဲကူးလိုက်မယ်။ဟုတ်ပြီနော်။ copy ပဲကူးလိုက်မယ်။ကြည့်မယ်ကျွန်တော်ဗာပြချင်တာလည်းကျွန်တော်ပြမယ်။ control v သူ့ရဲ့အဖြေဒီလိုထွက်မှာဟုတ်လားဒီလိုထွက်မှာဒါဒီလိုအတန်းလိုက်ကျွန်တော်လည်းဒီလိုပဲထွက်မှာလေโอเคမထွက်ခင်တော့ဒါဒီကုတ်ကိုပြင်လာအောင်မယ်သူက interactive mode နဲ့ sorry control z သူက interactive mode နဲ့ပြတာဒီပျောက်တွေဖြတ်အဲ့မှာ index number မမားသည်နဲ့ indentation မမားသည်နဲ့ဒီ pd တကယ်ကြဒီမှာဟောပြန်ကျွန်တော်ဒီဘက်မှာ space bar တစ်ချက်ပို့သွားတယ်ဒါကြဒီလိုလုပ်မယ်တက်ခေါက်လိုက်DBD for နဲ့ပတ်တာ for အကြောင်းမသိရသေးတဲ့ပြတဲ့ for ကျွန်တော် style လောက်ပဲရှင်းပြမယ်သူလောက်ထားတာဒီဘယ်လိုလဲဆိုတော့ဒီမှာကြည့် word ကိုပဲ variable တခုကြော်ညာတယ်ဟုတ်ပြီနော်ပြီးတော့ for နဲ့ range ဆိုပြီးတော့ for နဲ့ပတ်ပြီးတော့9ကနေ12အတွင်း9 6 9 9 10 17ကဏ္ဍအားလုံးပေါင်း9လုံးပေါ့နော်6လုံးပေါ့သူဘာလုပ်ရလဲထုတ်ထားတယ်6လုံးမကောက်ဘူး9 6 9 9 10 17ဆို9လုံးရှိအောင်နော်2 4 6 9လုံးရှိတယ်โอเคမလားအဲ့ဒီ object ကိုသူထုတ်တယ်ထုတ်ပြီးတော့နောက်ထပ်တစ်ခု for ထဲမှာ for ဒါ nested looping လို့ခေါ်တယ် looping ကြောင့်မသိရသေးလို့ဒီတိုင်းလေးပဲမှတ်ထားပြီ
base ဆိုပြီးတော့ variable name ခံပြီးတော့ BH Bayesian system ဒါ decimal system ဒါ hexadecimal system ဒါ octal system ဒါ binary system လို့ system 3မျိုးသူယူတယ်ဒါအဓိက list ပဲကျွန်တော်ဒီမှာ list လုပ်လိုက်လေရတယ်အဲ့မှာ for နဲ့ပတ်နေတာဖြစ်တဲ့သူ for တိုင်းလေးပဲပတ်ပြီးတော့ထုတ်မှာဖြစ်တယ်ဒီတိုင်းလေးပဲနားလည်အောင်ကျွန်တော်အဓိကပြောချင်တာဒါကိုပြောချင်တာကျွန်တော်တို့က template.format တွေ့လား template.format မှာသူကျွန်တော်တို့ပြခဲ့တာကဟဲ့အောင်ငါတို့ဆရာသင်လိုက်တာကကာလီပြတဲ့တကွင်းလေးကိုပဲလုပ်တာပဲတကွင်းတော့မှရိုးရိုးကွင်းမဟုတ်နောက်တော့တကွင်းလာခြင်း template ပဲလုပ်လာဒါဒီလိုလာလေဟုတ်တယ်နော်တကွင်းထဲမှာပဲလားဒီကညာအထူးဆန်းလိုက်ရအောင်တကွင်းထဲမှာကာလီပြတဲ့ဘယ်နှကွင်းပါနှစ်ကွင်းပါနေတယ်ဟောဘလို့နေရာတွေမှာသုံးလဲဟောအဲ့လိုညံကုန်ပြီနားလဲဒီမှာကြည့်ကျွန်တော်တို့ထည့်ရမယ်format space ပေါ့နော် format space မှာလာတယ် face align width အဲ့ဒီဟာတွေထဲမှာ width ကိုကျွန်တော်တို့ရိုးရိုးမထည့်ဘူးဗာလေးတွေနဲ့ထည့် variable လေးတွေနဲ့ခံတယ် variable လေးတွေနဲ့ခံတယ်တော့ကြတော့အဲ့ဒီဟာတွေကကျွန်တော်တို့ constant gain တွေမဟုတ်တော့ဘူးကိုယ့်ကိုကြိုက်တယ်လို့ user ပြင်တာတွေတော့ UI အနေနဲ့ graphical user အနေနဲ့ GUI application တွေမှာအသုံးကျနိုင်မယ်ပေါ့ဟုတ်ပြီနော် okay အဓိကပြောချင်တာဒီမှာကြည့် calibrate တကွန်း calibrate ဒီမှာအတွင်းထဲမှာ2ကွင်းအပြင်မှာ1ကွင်းဒါတွေကဟိုလောက်ဆရာမလို့ဒီမှာကြည့်ဒီမှာ full corner နောက်မှာလာတာဖြစ်တဲ့အတွက်သူဒီ width အကျယ်ဘယ်လောက်လဲ base 10 type ဘာ system နဲ့သွားမှာလဲ binary system နဲ့သွားမှာလားဆိုပြီးတော့သူပြသူဒါကိုဘယ်လို mapping ညွှန်လဲဆိုဒီမှာ0 none ဆိုဘာကိုထွက်မှာလဲဒီ9တွေကိုထွက်မှာ5 2ဟုတ်မလား9ကနေ7အတွင်းတစ်လှည့်စီထွက်မှာပြီးရင်တော့ base equal to base ဆိုပြီးတော့သူဘာလုပ်လိုက်လဲဆိုရင် base ကဒီမှာနောက်မှာပဲ base မှာပါအလဲမှာထားတယ်ဘာဖြစ်လို့ base equal to base ဆိုတော့သူ keyword argument နဲ့သွားတာဖြစ်တဲ့အတွက်အစင်မလို့ဟုတ်လား DH ကိုထားမယ် width equal to width ဆိုတော့ဒီ width 9ကိုလာမယ်အကျယ်9လုံးစီနဲ့သူဒီအန်မှာကျွန်တော်ဒီအန်အကြောင်းကျွန်တော်တို့သင်ပြီးသားဟုတ်ပြီနော်အန်အကြောင်းကျွန်တော်တို့သင်ပြီးသားဟုတ်ပြီနော်ဒီအန်အကြောင်းလည်းကျွန်တော်ရှင်းမှာသင်ပြီးသားဒါပရင်အန်လန်ဆိုပြီးတစ်ကြောင်းထွက်လိုက်ကဲ run ကြည့်မယ်ဟုတ်တယ်လေဒီကိုပဲထွက်မှာလေဒါဒီလိုလှည့်တယ်ဆိုတာကိုကျွန်တော်သိချင်တာokay Aniness does not match any order indentation မှားနေတာတဲ့ indentation မှားနေတာလေဟုတ်တယ်လေဘာလို့မှားမှာလဲကြည့်အဲဒီမှာပရင်လေးကဒီပရင်ဒီတကယ်ကြ D4 ရဲ့နယ်ပဲဟုတ်လား for D4 ကိစ္စအတွင်းကိစ္စတွေပြီးတိုင်းသူဒီပါတော့ print and line ဆင်းမှာ control s stitcher နဲ့ indentation မှားတတ်တယ်နော် run module နေလိုက်ဒီလိုပဲထွက်မှာတွေ့လားလှည့်ပြီးတော့ချဒါဒီ format ရိုက်ပြီးတော့ထွက်တာသူ for လေးတွေနဲ့ဘာဖြစ်လို့ဒီလိုလေးလဲတစ်လုံးမှာတော့9လုံးစီသာဖြစ်နေတယ်တွေ့လားဒါကြည့်နော်တစ်လုံးစီမှာ9လုံးစီသာဖြစ်နေ alignment မထည့်ဘူးတစ်လုံးစီမှာ9လုံးစီဖြစ်တယ်ဒီလိုလေးတွေဘာဖြစ်လို့လာကြနေတယ် okay မနော်ဟုတ်ပြီကဲကျွန်တော်အဲ့ဒါကိုကျွန်တော်တို့ရေးပုံရေးနည်းနဲ့ဆိုကျွန်တော်တို့ဒီလိုရေးလို့ရတယ်index number နဲ့လည်းသွားလို့ရနော်ဒီပါဆိုဒီအပြင်ခွင်းကြီးဒီသူ့ရဲ့ position ဘယ်လောက်တော့0ပြည့်တဲ့သူ့ရဲ့ဒီမှာဒီဘက်က0 position ဒီဘာနဲ့လာနန်နဲ့လာနန်ဆိုတာဘယ်ကထုတ်တာလဲ for နဲ့ပတ်ထုတ်တာလဲနန်တွေကိုသူဘာလုပ်ပေးလဲထုတ်ပေးတယ်အတန်းလိုက်လေးပဲထုတ်နေရနော်တွေ့လားအတန်းလိုက်လေးကို9လုံးစားဆိုပြီးသူထုတ်နေတာတစ်ကြောင်းကဲ width ရဲ့ position ဒီတကယ်ကြဒီမှာဆိုရင်ကိုကြိုက်သလိုရေးတယ်ဒီသူဒီမှာဘယ်မှာရေးထားလဲဆိုရင်2မှာရေးထားကဲဆိုတော့ဒီမှာကြည့်ဒါလေးကို width လို့မထားဘဲနဲ့ position နဲ့လည်းသွားလို့ရတယ်1 2ကဲဆိုကျွန်တော်တို့နေရာဒီ0 1 2ဆိုတော့ကာလီဘရက်ရဲ့နေရာဘယ်နှနေရာရ3နေရာရ3နေရာရတော့ဆိုညှိပေးရမယ်အဲ့ကျွန်တော်တို့ base ကိုဘယ်နှထားမလို့ base ဒီကျွန်တော်တို့တကယ်ဆိုဒီ2မှာထားကြတာဟုတ်ပြီနော် sorry base ဒီကျွန်တော်တို့တကယ်မှာနောက်ဆုံးဖြစ်နေရမှာတူဘယ်မှာရောက်နေအလဲမှာ0 1မှာရောက်နေအဲ့ကျွန်တော်တို့ဒီမှာ base တွေဖြစ်ဒါတွေလည်းမလို့တော့position နဲ့လည်းကျွန်တော်တို့ထားလို့ရတယ်ဆိုတာကိုကျွန်တော်ဘာလို့ချင်တာတော့ပြောချင်တာကဲဒီတိုင်းထုတ်ကြည့်လိုက်သူ့ရဲ့ system တိုင်းမဟုတ်လွဲသွားတယ်မှန်တော့မှန်တယ် run တော့ run နိုင်မယ်လွဲသွားဘယ်လိုအစားထိုးမလဲဆိုရင်0မှာနန်အစားထိုးမယ်အဲ့ဒါမှန်တယ်1မှာဘာလာအစားထိုးမလဲဆိုရင်ပုံမှန်ဆို width အစားထိုးရမှာ width မဟုတ်ပါနဲ့ဘာကြီးတော့ b လာထိုးမှာအဲ့ဒါမှားသွားမှာသလားမှားသွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီအစင်ကိုပဲလှည့်လိုက်မယ် position 2ဒီမှာ position 1အဲဒီမှာ1မှာဘယ်သူလာမလဲ base လာမယ်0မှာနန်လာမယ်2မှာပါလာမယ် width လာမယ် run ကြည့်ဒီအဖြေပဲပြန်ထွက်မှာရေးသားပုံရေးသားနည်းကိုပဲလေ့လာရမှာ okay မယ်နော်ဟုတ်ပြီနော်ဒါဒီကျွန်တော်တို့ official documentation ရဲ့ပါတော့နမူနာနားလည်မလားမသိဘူး okay နော်ဟုတ်ပြီအဲကျွန်တော်တို့ဒါဆိုရင်တော့ဒါ string.format နည်းပညာကိုဒါတော်တော်လေးနားလည်သွားနောက်တစ်ဆင့်လေ့လာမယ်ဆိုတော့ကျွန်တော်ပြတဲ့ဟိုမှာသူ Python install ကနေတော့ပြတယ်နမူနာလေးတွေပါအဲ့ကောင်လေးကျွန်တော်တို့ code လေး live ဖတ်ကြအောင်လောဆယ်ဒီနားမှာလောက်တာကျွန်တော်ဒါကြီးလေ့လာလို့ရင်လည်းခေါင်းနေရှုပ်လာဟိုဒီလို tutorial တွေကြည့်လေ့လာပြီးတော့လက်တွေ့မရေးရင်ဘာဖြစ်သွားလဲပိုရှုပ်သွားတယ်ဟုတ်လားကျွန်တော်အားကြောင့်လက်တွေ့လေးနဲ့လည်းဖတ်ဆက်ပြီးတော့တောင်းမှာဖြစ်တဲ့အတွက်ဒီသင်ခန်းစာလေးတွေကိုဒီမှာခဏရက်မယ်ပြီးရင်ကျွန်တော် app string အကြောင်းလေးကိုကျွန်တော်တွားအောင်မယ် okay thank you ဗျ